မင်္ဂလာပါခင်ဗျာပြည်သူတွေရဲ့ဆုံးဖြတ်ချက်မပါဘဲပြည်သူတွေရဲ့ဆန္ဒရှင်းရှင်းလင်းလင်းမရှိဘဲနဲ့ရွေးကောက်ပွဲစနစ်ကိုမပြောင်းသင့်တဲ့အကြောင်းမြို့သားဒီမိုကရေစီဖွဲ့ချုပ် NLD ဥက္ကဋ္ဌဒေါအောင်ဆန်းစုကြည်က PR ခေါ်အချိုးကျကိုစားပြုရွေးကောက်ပွဲစနစ်ကျင့်သုံးဖို့ပြည်သူ့လွှတ်တော်ဆွေးနွေးနေရတဲ့ပတ်သက်ပြီးဝေဖန်ပြောကြားလိုက်ပါတယ်ပြည်သူ့လွှတ်တော်မှာတွားရောက်လေ့လာတဲ့ရန်ကုန်ပဇွန်တော်မြို့နယ်နဲ့ပခုတ်ကူမြို့နယ်က NLD ပါတီဝင်တွေနဲ့တွေ့ဆုံစဉ်မှာပြည်သူ့လွှတ်တော်အတွင်းမှာဆွေးနွေးနေတဲ့ PR စနစ်၈မျိုးနဲ့ပတ်သက်ပြီးအခုလိုပြောကြားရတာဖြစ်ပါတယ်။ပြည်သူ့ရဲ့ဆုံးဖြတ်ဆုံးဖြတ်မှုမပါဘဲနဲ့ပြည်သူ့ရဲ့ဆန္ဒရှင်းရှင်းလင်းလင်းမပါဘဲနဲ့ကျမတို့ဟာရွေးကောက်ပွဲစနစ်ကြောင်းနေတယ်ဆိုတော့ဘာမှဖြစ်မြန်မာနိုင်ငံမှာကျင့်သုံးမဲ့ရွေးကောက်ပွဲစနစ်ဟာပြည်သူတွေလက်ခံတဲ့ရွေးကောက်ပွဲစနစ်ဖြစ်ဖို့ပြည်သူတွေကြားချပြပြီးတော့သဘောထားရယူသင့်ကြောင်းတပ်မတော်သားကိုယ်စားလှယ်ဒုတိယဗိုလ်မှူးကြီးကျော်မြင့်ကပြည်သူ့လွှတ်တော်မှာတင်ပြဆွေးနွေးခဲ့ပါတယ်ရွေးကောက်ပွဲစနစ်၈မျိုးနဲ့ပတ်သက်ပြီးတော့လွှတ်တော်ကိုယ်စားလှယ်၁၂ဦးကဆွေးနွေးစဉ်မှာဒုတိယဗိုလ်မှူးကြီးကျော်မြင့်ကအခုလိုဆွေးနွေးခဲ့တာဖြစ်ပါတယ်ပြည်သူများအတွက်မိမိပေးလိုက်တဲ့အသေးစားကမယ်တပြားဟာပြည်သူကိုကိုစားပြုသည့်ကိုယ်စားလှယ်လောင်းမြပေါ်ပေါက်ရေးသည့်သာအရေးကြီးပါသဖြင့်ကျွန်တော်တို့ပြည်တော်သူတမန်မြန်မာနိုင်ငံတော်ဤလက်ရှိပဂတိအခြေအနေနှင့်အနာဂတ်အတွက်ရေရှည်အကျိုးရှိပြီးလိုင်လျောညီထွေမှုရှိမည်ရွေးကောက်ပွဲစနစ်ကိုပြည်သူလူထုအကြားချပြရှင်းလင်းပြီးမဲဆန္ဒရှင်ပြည်သူလူထုအများစု၏သဘောဆန္ဒအားအလေးပြုပြု၍ရွေးချယ်30တင်ပါကြောင်းအကြံပြုတင်ပြရပါတယ်ခင်ဗျာတေဆုံးသွားတဲ့အလို့သတင်းတော့ကိုပါကြီးအမှုကိုစုံစမ်းစစ်ဆေးပြီးတော့ကျူးလွန်သူတွေကိုသမရဦးသိန်းစိန်တာဝန်ယူအပြစ်ပေးဖို့88မျိုးဆက်ငင်းချင်းနဲ့ပွန်းနှလူဖွဲ့စည်းခေါင်းဆောင်တူဖြစ်သူကိုကြီးကတိုက်တွန်းလိုက်ပါတယ်ရက်ဖက်လူမှုအဖွဲ့အစည်းပေါင်း40ကျော်လောက်ကအဖွဲ့ဝင်တွေရန်ကုန်မြို့မြို့တော်ခန်းမရှိမှာအောက်တိုဘာ25ရက်ကစုဝေးဆန္ဒပြတဲ့ပွဲမှာကိုကိုကြီးကအခုလိုတောင်းဆိုလိုက်တာဖြစ်ပါတယ်။ဒီလေကျွန်တော်တို့နိုင်ငံတကာလည်းမှာကျွန်တော်တို့နိုင်ငံကဒီမိုကရေစီပေါင်းလဲရေးဟာစံပြပုံစံပဲဖြစ်တယ်လို့မျိုးအလူအကျော်ချီးကျူးနေကြတာလို့ရှိတယ်။အဲ့ဒီအချိန်မှာကျွန်တော်တို့နှစ်ပေါင်းများစွာချီးထောင်နေမှာနေခဲ့ရတဲ့ကျစ်စစ်ချင်းမျိုးဆက်တွေနိုင်ငံရေးလုပ်ဖို့ကံပက်တွေကလည်းပဲကျွန်တော်တို့ခံစားကြရတာတွေကိုမျိုးသိပ်ပြီးတော့အမျိုးသားပြန်လဲပြင်မြင်ရေးအတွက်အတန်းနိုင်ဆုံးကျွန်တော်တို့ပြည်စုံဆွေးနွေးမှုချိုးစားနေတဲ့အချိန်မှာအခုလိုမျိုးချိုးပေါက်မှုတွေတပ်ပြတ်မှုတွေဟာဆက်ပြီးတော့ပြည်နယ်စဲဖြစ်တယ်ဆိုတာကိုပေါ်ပေါ်ထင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 ်ရှားရှားပေါ်ပြနေတာဖြစ်ပါတယ်ဒီဆန္ဒပြပွဲမှာပဲ88မျိုးဆက်အကြောင်းသားခေါင်းဆောင်ကိုမင်းကိုနိုင်ကလည်းအင်အားကြီးတဲ့သူကအင်အားသေးငယ်တဲ့သူကိုလက်နဲ့အာဏာနဲ့အနိုင်ကျင့်လို့ရတဲ့နိုင်ငံမျိုးဟာတောနဲ့ကြီးနဲ့တူပဲလို့ပြောကြခဲ့ပါတယ်။အဲ့ဒီစက်ပါလား။အဲ့တော့ကျွန်တော်တို့တိုင်းပြည်ဟာဘယ်လိုပဲဒေဒီကျောင်းကံတွေဘုရားရှိခိုးကျောင်းတွေနဲ့ရှင်ကျေးပါတယ်ဆိုတဲ့တရုတ်လက္ခဏာတွေရုပ်ဝတ္ထုတွေရှိနေရှိနေတကယ်တမ်းတော့လက်နဲ့အင်အားကြီးတဲ့သူကလက်နဲ့မရှိတဲ့သူကိုအနိုင်ကျင့်လို့ရနေတဲ့တော်ရည်ဥပဒေပဲတော်နဲ့နဲ့အများအားတူနေပါတယ်။အဲအားကြီးတဲ့သူကအဆွေရှိတဲ့သူတွေခြေသေးလက်သေးရှိတဲ့သရဝါတွေဗလာတောက်တဲ့သရဝါတွေကခွာတက်ပြီးပြေးနေရတဲ့သရဝါလေးတွေကိုအနိုင်ကျင့်မယ်ဆိုတာဟာတော်ရည်ကတော်ရည်ဥပဒေပါ။ဒါကတော့ကိုမင်းကိုနိုင်ပြောကြားတော်ဖြစ်ပါတယ်။ကိုပါကြီးဟာဒေါအောင်ဆန်းစုကြည်ရဲ့လုံခြုံရေးကိုတာဝန်ယူခဲ့တဲ့၃ရောင်ချဲအဖွဲ့ဝင်တဦးဖြစ်ပြီးပဲလက်နက်ကင်ဖွဲ့စည်းကမှဝင်ရောက်ခဲ့သူမဟုတ်တဲ့အကြောင်းကိုပါကြီးမှုကိုတက်ကဖမ်းဆီးထားတယ်လို့ကြားသည့်ကလေးကသွားရောက်စုံစမ်းပေမဲ့လို့ဘယ်သူကမှတာဝန်ယူဖြေရှင်းခဲ့တာမရှိပဲတလကျော်အကြာမှာတေဆုံမြုပ်နှံပြီးကြောင်းအကြောင်းကြားခဲ့တာလို့ကိုပါကြီးရဲ့ဇနီးမတ်တန်နာပြောကြားလိုက်ပါတယ်။အောက်တိုဘာ29ရက်နေ့သတင်းစာရှင်းလင်းပွဲမှာမတ်တန်နာကအခုလိုပြောလိုက်တာပါ။လူဆိုတော့မားတဲ့အမျိုးအဲ့ဒါကြောင့်ကျွန်မကိုမားရင်လည်းမားတဲ့အတိုင်းပဲကျွန်မလက်ခံပါတယ်တောင်ယူမှုတောင်ခံမှုရှိကျမယောက်ျားနဲ့ပဲပေးတွေ့ပါအပြစ်ရှိတယ်ဆိုရင်တရားရုံးတင်ပေးပါကျမယောက်ျားကိုဘာပေါ့မှတက်တက်ကျမပြင်ရှင်းပါမယ်ကျမမှာကျမယောက်ျားဟာလက်နက်ကင်မဟုတ်ဘူးဆိုရင်တက်တယ်ကျမမှာပါလာပါရင်ကျမပြင်ရှင်းပေးပါမယ်လို့ပြောရတော့မှကျမကိုမသိဘူးမရှိဘူးလို့ပြောခဲ့သူ့ပေါင်းတင်နေအားလုံးပဲသိပါသူကမင်းကနူးရနေသူကအမတန်စိတ်အရွယ်ရတဲ့သူပြောလက်လက်ကင်ဝင်နေတာလားရဲငကောင်မှမဖြစ်ဘူးအဲ့လိုလူသူလက်လက်ကင်လုံးဆွဆွေကျမရဲ့ဇာတိကဘာကပြေလာမှဘူးတကယ်ရေလာမှဘူးသူကအချင်းကတော့ရောင်းချေချောင်းသားဖွဲ့
နောက်ပေါက်သူဝါဒနာပါလားသူတပ်ပေါက်ရိုက်တာဝါဒနာပါလို့တပ်ပေါက်တတိနောက်လုပ်တယ်တဟာသူအလွတ်တန်းအပြော်လဲလုပ်ခဲ့တာပါညမနိုင်ငံဟာအရေးကြီးတဲ့အသွင်ကူးပြောင်းရေးကာလကိုရောက်ရှိနေပြီးနောက်ကြောင်းပြန်လှည့်နိုင်တဲ့ကိစ္စရပ်တွေကိုထိထိရောက်ရောက်ဖြေရှင်းတာမရှိရင်ရာပြီးသားတိုးတက်နေတဲ့ရလကောင်းတွေထိခိုက်စေနိုင်တယ်လို့ညမနိုင်ငံဆိုင်ရာကုလသမဂ္ဂလူ့ခွင့်ရေးအထူးကိုယ်စားလှယ်မစ္စယန်ဟီလီကပြောလိုက်ပါတယ်ကုလသမဂ္ဂထွေထွေညီလာခံမှာအောက်တိုဘာ29ရက်နေ့ကအခုလိုပြောကြားလိုက်တာ The establishment of the new government yet there are signs of possible backtracking if not addressed could undermine Myanmar's efforts to take its rightful place as a responsible member of the international community that respects and protects human rights.ရောင်းဆန်းစုကြည်ပါဝင်ပါတီ၅ခုကခေါင်းဆောင်တွေကာကွယ်ဦးစီးချုပ်ရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌနဲ့လွှတ်တော်ဥက္ကဋ္ဌတွေနဲ့တွေ့ဆုံဖို့သမ္မတဦးသိန်းစိန်ကဖိတ်ကြားတာဟာရည်ရွယ်ချက်၃မျိုးရှိနိုင်တယ်လို့စံတိုင်းသားများဒီမိုကရေစီအဖွဲ့ချုပ် SNLD ကပြောခွင့်ရသူဦးဆိုင်လေးကပြောလိုက်ပါတယ်။အဲ့ဒါတွေကတော့၁သမ္မတအနေနဲ့ရှင်လဲလျှောက်တာပြားလဲဆွဲတာသဘောမျိုး၄ပွင့်ဆိုင်ကိုညှင်းပယ်တာမဟုတ်ဘဲလက်ခံတာလည်းမဟုတ်တဲ့အခြေအနေတရက်ကိုဆောင်ရွက်တာဖြစ်ကြောင်း၂ဦးအောင်မင်းဦးဆောင်တဲ့ငင်းကြိုင်းပေါ်ဆောင်ရေးအဖွဲ့အနေနဲ့ဆစ်ဆက်သွားလို့မရနိုင်တဲ့အနေအထားမျိုးဖြစ်ချင်းဖြစ်နေနိုင်ပြီးဒီကိစ္စအတွက်ဝိုင်းဝန်းဖို့အကြံဉာဏ်အကူအညီတောင်းတာလည်းဖြစ်နိုင်ကြောင်း၃အမေရိကန်သမ္မတအိုဘားမားမြန်မာပြည်ခီးစဉ်မတိုင်ခင်မှာကမ္ဘာမြန်မာနိုင်ငံရဲ့အသွင်ကူးပြောင်းရေးလုပ်ငန်းစဉ်ဆစ်ဆက်သွားနေတာပြသခြင်းတာမျိုးဖြစ်နိုင်ကြောင်းဦးဆိုင်လေးကပြောပါတယ်ခင်ဗျာအခုတော့မမသားသားစကားများအစီအစဉ်ရအောင်လုပ်ပါခင်ဗျာ RFA ရုပ်မြင်သံကြားကနေကြည့်ရှုကြသူတွေကိုရောအတန်လှန်ရေဒီယိုအစီအစဉ်ကနားဆင်ကြတဲ့ပရိသတ်တွေကိုပါအထူးကျေးဇူးတင်ပါတယ်